ဒီနေ့ဒီရောဆက်သွားလိုက်မယ281ခါလေအဲ့ဒါထဲမှာမေဇိုနေတီဝီလောကောစာခါလေခါစီဆိုပြီးတော့နေပြမှာဖြစ်ထားတယ်နော်နေပြမှာလို့ပေါင်းနေတယ်အစမ်းခါနံပါတ်28ကိုသွားလိုက်မယ်နော်28ဒီမှာဒန်စာအထူးလေးခုဒီမှာခါတော့ဒန်စာအထူးလေးခုအရင်ကတည်းကပပိတာတို့မူခဖုန်လန်တာတို့သထဏတံဥပထဏံခင်ကဘကမိစေဝမာတယောတိယုံတန်သာထုလေးခုရှိရဲ့တဲ့မူခမုံလန်မျက်နာတန်စာဥဏတံနဖူးစီတန်စာဥကထဏံဥကထဏံရှင်သောလန်တန်စာဝါ၄သွဲရှိသောပလေကုံခင်ကဘက32သွဲရှိသောပလေကုံပလေကုံအကြီးနဲ့သေးပါတော့၄သွဲ32သွဲဆိုတော့နော်အဲ့ဒီနဗျာနေရနည်းနည်းလေးရရေးထားပါတော့။ကောနံပါတ်289ဒါသာထူလေးပဲရိုက်မယ်။မြက်ဖူးရင်သားပလဲများ၄ပါးတန်စာထူလို့ပြီနော်။မြက်ကမျက်နှာတန်စာလို့လား။ဖူးကနဖူးသီးတန်စာ။မြက်ဖူးရင်သားပလဲများ၄ပါးတန်စာထူလို့ရဖူးရင်သားပလဲများ၄ပါးတန်စာထူ။အဲ29မှာအဝတ်အထူး8နော်။အဝတ်အထူး8ဒါဝီနီမှာလည်းထပ်တော့ပါတဲ့ဟာပဲနော်။ဝီနီမှာလည်းထပ်တော့ပါတဲ့ပုံစံမျိုးရှိရယ်။ခေါ်မတိုင်းခုံချီရို့နော်။ပိုးချီရို့။အဲအဝတ်အထူး8လို့ရှိရယ်။ဒီကတော့ဘယ်တိုင်းမျိုးဖြစ်တဲ့အဝတ်အထူးလို့ပြောတာဟုတ်မလား။ဘယ်တိုင်းမျိုးဖြစ်တဲ့အဝတ်အထူးလေးပြောတာပဲ။296မှာသင်္ကန်း4သင်္ကန်းအစိ3နော်ဗျသင်္ကန်းအစိ3စမထောင်နော်မန္တလာတို့ဒီသင်္ကန်းနေဝိဒါကုသီအာတယောမန္တလာအိမ်ဝင်းကြီးဝိဒါခေါင်ဆက်ကုဒါကုသီအာတယောရောင်းရှိဝါအနန္အနာပတ်စသည်ရဲ့နော်အဲသင်္ကန်းအစိ3တတိယဟိုဝီနီမှာပါတဲ့ဟာတွေဒါရဝီနီမှာကျန်တဲ့ဒီမဟာဘာမှာပါတယ်ဟုတ်မလားမာနမဒီမြစ်စော်ဘေးကတင်ကန်းခွင့်ပြုလို့မယ်ဆိုတင်ကန်းရဲ့အစိပ်ပိုင်းကြီးပြရလေဒီလိုအချောင်းဒီလိုဧကတိဖြိုက်လိုက်ပါဦးလားမလားအဲ့မဲ့ဒီမြောင်းထုတ်တွေရှိရတယ်အဲ့တင်ကန်းမြောင်းတွေကိုဒီလိုဟိုဝီနီမှာနာမည်ပေးခဲ့တာရှိတယ်နော်မန္တလာတို့ဝိဝဒာကုသိနောက်ပြီးတော့ကုသိအထာကုသိအထာမန္တလာအနုဝဒဇီဝေယကဇင်ခေယကတို့ဗဟန္တဆိုပြောလေဒါဝီနီမှာပါပါခဲ့တာရယ်နော်ဒါဆိုတင်ကန်းခွင့်ပြုတော့မယ်ဆိုပြီးမတင်ကန်းရဲ့ပုံစံကြီးချပြပြီးလုပ်လိုက်ဟာနော်။နောက်နှစ်ကိုးခွင်မှာအဝတ်မျိုးစား၄ကန့်လန့်ကနှစ်အမယ်။ဝတ်မျိုးစား၄ကိုသူ့နဲ့သူလာလိုက်ရှိရနော်။ဘေဘုတ်ကဘယ်အနေဖြစ်တယ်လဲဆိုတော့နော်။ပြောရင်အဝတ်ဖြစ်ကြောင်းတရား၄ပါးလို့ပြောမှာနော်။ဝတ်ဖြစ်ကြောင်းအဝတ်မျိုးစား၄နောက်တုံးလို့ရှိရင်နော်။ဝတ်ဖြစ်ကြောင်း၄ပါးလို့မှတ်ထားပေါ့နော်။ဝတ်ဖြစ်ကြောင်း၄ပါးဝတ်ထသယောနိယောဝတ်ထသအဝတ်ယောနိယောဖြစ်ကြောင်းတို့ဒီတဲ့။အဲ့ဒီရောဝတ်ထားရရဲ့အဝတ်ဖြစ်ကြောင်း၄ပါးပေါ့ဒီဝတ်ဖြစ်ကြောင်း၄မျိုးဘေဘုတ်ကဘယ်ဖြစ်တယ်လဲပေါ့ဖာလန်ကဘာတိကံတိတုကဘာတိကံဝါချီဝတ်ဒီပါလေဖာလန်အတိမာဖြစ်ခောမာတိတုတဆက်ဘဝနော်ခောမာတိတုတဆက်ဘဝပါလေခောမာတိတုခုံချီဝတ်စတိကတဆက်ဘဝတစ်ခွန်ကလျော်မဖြစ်ကုန်ကြီးတစ်ခွန်တိုင်းလျော်တေပေါ့ရနော်တော့မှလျှော်လေးသုံးလာရှိရောကောတိယံကိမိဇံနော်ကောတိယံဟိုဘက်မှာကိုခါကြပါကြီးပိုးချီဝဆထဲဒီကိမိယံပိုးကောင်မဖြစ်ဤဒါကပိုးချီကပိုးကောင်ဖြစ်မှာနော်ရောမမယံတိတုကမလံဘဝေရောမမယံတာမွေဖြစ်ပြီးဒီကပလံကပလာဒီတာမွေပြီးဒီကပလာတာမွေရဖြစ်လေပြောနော်အဲ့တော့အကြည့်ပြီးတော့ဝတ်ထသဇွန်ရောကြည့်ပြီးတော့ဝတ်ဖြစ်ကြောင်းဒီမျိုးဖြစ်ထွက်ခဲ့ပါဆိုရင်တော့အဲ့နှစ်ကလည်းထွက်ဖြစ်ရမှာနော်ကျန်နေရတာတော့ဤသူရမရှိတော့ဘူး Well 310ပဲပေါ့နော်ခါနံပါတ်310မှာညောင်ဆောင်အထူး၄နော်ဒါဝီနီမှာပါတယ်ရပဲနော်ပရိဒါပါဒါအိစပရကမတာရကဘုန်ကြီးကပတ်တာဆိုတာလေနော်ညောင်ဆောင်အထူး၄သူရဲ့အနက်၄အထိပ္ပယ်တဲ့ခက်ခဲတာမဟုတ်ပါဘူး
တတိယဝိနည်းကပါတဲ့ညောင်ဆောင်လေးမျိုးနော်မင်းဆောင်ဝါပီထံဝါဆိုတာလေညောင်ဆောင်လေးမျိုးပဲအင်းမြင့်လေးမျိုးပဲဒီလိုရမလားမင်းဆာတို့ပီထသေးဦးတည်ရည်ဒီလေးမျိုးပဲနော်နောက်ကနံပါတ်ဒီ313နဲ့314တို့ပေါ်မှာပထမကေသောအခင်းဆိုတာပါလေအမှဒီ314ဆိုရင်တော့တေဝသောလသိဋ္ဌိနံနိစ္စယောက်ကဟိကုတ်တကံကုရကခင်းဆိုတာပါလေပေါ့နော်ကုရကခင်းဆိုတာပါလေ16ယောက်အကုန်သောကချေတေတို့ဤကာလောက်မူကကုရကခင်းတယ်နော်အထိပ္ပယ်ပုံစံမျိုးပဲနော်စံကြေတော့ခင်းတော့ချင်းတိတရားစာစီတို့စံကြောင်လို့တော့ခင်းအဲ့ဒါပြင်ထူရမရှိဘူးဒီအခင်းတည်းရုံနဲ့မျိုးလေးပေါ့။နောက်318မှာထိမ်းများခြင်းတွေတိဝက3စတုဝက1စတုဝကောဘာမောခောဆိုတော့တိဝကောမှာတိဝကောဓမ္မကာမထာတိဝကဆိုတာဘာလဲဆိုတော့ဓမ္မရေကာမရေအထရေသုံးမျိုးစတုဝကောသမောက္ခကစတုဝက2မျိုး4စုပေါ့လားဝက4စု4စုရင်ဒီ603ခုအပြင်သမောက္ခဆိုနေမြောင်တစ်ခုတိုးလိုက်မှာဟုတ်လားစတုဝကနာစတုတရတယုဆိုရင်ရှိရဓမ္မကာမအထာပြီးရင်တမခောဆိုတဲ့နိဗ္ဗာန်မောခောဆိုတဲ့နိဗ္ဗာန်ပေါ့ရနော်အဲ့ဒါထည့်ပြတာပဲနော်318မှာပါလိမ့်မယ်နောက်3နှစ်ကိုကြည့်မယ်3နှစ်ဩမာရဝဒီဩမတ်တော်ခုတ်ဇာတိဝဆလိကိကာတဲ့ဝဆလိကိကာတဲ့နော်ခုတ်ဇာတိခုတ်ဇာအစားပါတယ်ဩမတ်တာဆုံးရှိတော်တရာတို့ဒီဝိသလိကိကဝိသလိတို့လိုက်ကုန်ပြီပြောရင်လိန်သုံးလုံးလို့ရှိနေတယ်ပြောတာပါဝိသလိကိကဆိုတာလိန်သုံးလုံးလို့ရှိနေတယ်အဲ့တော့ခိုးစာတိဝိသလိကိခိုးစာအစဆိုတာဘယ်မှာရှိလဲဆိုတော့ဒီ319ခါတာမှာရှိရနော်ခိုးစောစာကန္နုလောရတဝမနာတို့လောကုံတဘောပင်ကုလောပိတာတ္တိစာပင်ကုစတိယပထောအဲ့မြကာလမဲ319 3 312 1ပြီးတော့3 2 3 2ဆိုဥမာရဝတိဥမတ်တော်ဥမတ်တော်ဒီနော်အဲ့မှာရှိရတဲ့ဟာတွေကအားလုံးကကိုယ်တိုင်ဝဆတဲ့ဤကဆိုတော့ဝဆတဲ့တို့လိုက်ကိုလေသုံးလင်းလို့ရှိနေနေပြောတာသူတို့ကြည့်ကိုလေဆုံးပြမေးလို့ရတာပေါ့နော်ခိုးစားတရာရဲ့ဒိန်ဆိုလို့ရှိရင်တော့ခုတ်စောစကန္တလောရတ္တကြည့်ပြီးခုတ်စောဆိုတာပုံလေးပေါ့နော်အဲ့ဒီခါကျကြည့်လို့ရှိရင်တော့ခုတ်စောကြည့်လို့ရှိရင်ဩဃာနာရှိရတော့ပုံလေးနောက်တစ်မျိုးစဉ်းစားလို့ရှိရင်ခိုးစားတိဝဆတဲ့ဤကကြည့်ဝဆလင်းလို့လည်းလို့မလို့ဒိန်သုံးလင်းလို့အဲ့လိုလေရနိုင်နေပေါ့နော်အဲ့လိုဒီကကြည့်ဒိန်ဆုံးပြတယ်မပြီးလို့တော့ပြောနိုင်မှာနော်မပြီးလို့တော့အပြီးတမှာတိုက်ဆိုတာဒါဆိုတော့ကိုကလည်းသတိပြုမိခဲ့မှာနော်3 5မှာပဘောစဘူပဘောဘူယောထရတ္တာဒီဒါရောပက္ခန္တိကပြထားလူကောင်းရဲ့ပြီးညစ်တယ်ပြည့်နော်ပဘောပူရပုဗ္ဗပြီးပူရတယ်ပြီးနော်ဒါခန္ဓာပေါ်မှာရှိတဲ့ပြီးရနော်4 8 4 8 4 8မှာတော့တိုင်းပြီးဟာရှိရတယ်နော်4 8 4 8ရှိတယ်ပေါ့အာမလေးရှိလေးမှာအိမ်မယ်ပြီးနှစ်ဇလဲနှစ်လဲနှစ်တလဲနှစ်အာကနာတိပြေမလားအာလောနေတိယံတုံဘောပထောတုနာလိနာရိယံအိမ်မယ်အာလကောနေတိယံတုံဘောအိမ်မယ်လေခေါင်းရပြီးရိုးသုံးထားတာရနော်ခေါင်းစဉ်ချင်းတူနေရပါရနော်ခေါင်းစဉ်တူနေဒီလိုဒီ3 5မှာလာတဲ့ပြီးရတော့ခန္ဓာကိုယ်မှာလာတဲ့ဆက်ဆက်တဲ့ဒီအနာရောဂါကြောင့်ဖြစ်တဲ့ပြီးပုတ်နေပြီတော့ဗောနော်ဒီလို4 8 4မှာလာခဲ့ပြီးဆိုတော့ပါလေဒီတော်တော်ကြိုးလို့ရှိရင်တော့ချိန်တာမလားစံချင်တာရောက်တယ်မလားစံပေးချင်တဲ့တပီးနှစ်ပီးရှိပြီလို့အဲ့လိုလေလေအားကြောင့်ဒီခေါင်းစဉ်တူနေတယ်ဒီပြီးပြောနေအားကြောင့်ဒီလိုဒီရှေ့က3 4နှစ်ဟာပြီးဆွဲတာလေးကိုပေါ်နေပြီးတော့ဒါပုတ်ရီ4 8 4လို့ပြောတော့ပုတ်4 8 4ဆိုပြီးတော့လှန့်နေလာအားကြောင့်တတိပြုသွားနေမယ်ဒီနားဟာဒီတစ်ခွက်ရှိတာမဟုတ်ဘူးဆိုတော့ပေါ့နော်နောက်3 8 3 9အဲ့မယ်ဘာရှိမလဲဆိုတော့အနာယောဂအထူးခွန်းဆိုမှတ်တာနော်အနာယောဂအထူးခုနှစ်မျိုးဆိုမှတ်တာပါအနော်အဲ့ခုနကပါဠိနဲ့မြန်မာတွဲမှတ်တာပေါ့နော်ပါဠိနဲ့မြန်မာတွဲမှတ်တာပေါ့မသူရဲ့နဗီယံနေလင်္ကာလေးညိတယ်မနော်နံပါတ်1ကပါလဲဂမန္တလာတော့တယ်မလားဓမ္မကလာမှာဂမန္တလာဂရင်ဂျီနာဂမန္ဒိုနာဂရင်ဂျီနာနော်ကံချီနာနမနေရမေဟောစီလွန်နာဇရောဖျားနာကာတာချောင်းဆိုးနာသာတာပန်းနာရင်ကျက်ပေါ်ရနော်ကုဋ္ဌာညူနာ
ดูละไก่ดอนะไก่แค่ดอนะไอ้นาทุกคนไม่รู้เนาะไอ้เนี่ยยี่ได้ป่ะเนาะกระเรียนซีพยาช่องบ้านดูนาไก่ดีป่ะสุดยอดด้วยมาเลยเนาะกระเรียนซีพยาทุกเช่นบอกกระเรียนสัวกระเรียนชินาก็เลยกระเรียนซีสัวซีลอนาพยาพยานะกระเรียนซีพยาช่องบ้านดูนาอ๋อสุดาเย่ปัญหาเย่เจเย่ดูนาเย่ช่องบ้านดูนาไก่ดีวะไก่เคี้ยวนาบ่เนาะกรีนซีพี่อาช่องบ้านดูนาไก่ดีวะกระดูกระดูสวรุ่ยโยราเบียเดี๋ยวดีเดี๋ยวดีลาเนาะเดี๋ยวดีลาเนี่ยส่วนที่ท่าเนี่ยด้วยเดี๋ยวก็ลุ้มมีเด็ดเดี๋ยวดีนราวะบิลามีเยาะว่าสรุปนะว่าตัวนั้นစတုဘာနာဝအမျိုးအနွယ်ခွန်အမျိုးကြီးလေးပဲကုလဝန်သောသာတန္တနာပိစနာကုဒ္ဒမနယောကုဒ္ဒမနယောကုဒ္ဒအနွားရနော်အနွားရဆိုရင်ဗာလေအနွားရဆိုရင်ဘာဟုတ်လဲအမျိုးအနွယ်ဟုတ်တာနော်အနွားရကုဒ္ဒကုဒ္ဒမနွားရဆိုကုဒ္ဒအနွားရဆိုအနွားရအမျိုးအနွယ်ဟုတ်တာမဟုတ်ပါတိယံတန္တရယထောဝန္နာဆရာရောခတိယတဇောတယောเออสัตตาโรวนาสัตตาโร၌สุริยะตยุဆိုလို့ရှင်สุริยะตยุนี่ตัวအမျိုး၄မျိုးပဲမဟုတ်လားမျိုးကြီးမျိုးလေးအချောင်းကြောင်းတော့အမျိုးကြီးမျိုးပဲเนาะခတိယပြမနာဝတ္တာတုတ်တာဆိုတော့เนาะสัตตาโรခတိယတယောခတိယတယောမှာဆိုအာဋိတာပါတယ်ခတိယတယ်ဟဲ့ပါပြီးရဲ့နောက်ကဘာလေးအာဋိတာဘာလေးယူမယ်ဆိုတော့ပြမနာရေဝတ္တရေတုတ်တာရေအမင်းမျိုးပုံနာမျိုးကုံတယ်မျိုးသူစင်းရဲမျိုးပေါ့ဘယ်လိုနော်ဘာလို့ပြောရှင်နော်ခရီးရနဲ့အာရိယယာဗျမနာဝတ္တာတုဋ္ဌနော်ဒါရှိခိကသုံးခဲ့တဲ့အမျိုးကြီးပဲနော်ဒီကိမဒီကိသုံးတဲ့ကျတော့တထေးမျိုးစင်းရဲသားမျိုးလူတန်းသားဖြစ်တော့တယ်မလားလူတန်းသားဖြစ်တော့ရှိခိကတော့အဲ့လိုဝတ္တာတုဋ္ဌဖြစ်တော့ဝတ္တာနဲ့တုဋ္ဌပေါ့ဝဒဝဒကုံတယ်မျိုးတတိမျိုးလည်းပါပါလေ။ကုံတတိမျိုးလည်းပါပါ။တုတ်ချကသူစင်းရဲမျိုးတော့အထုသမားတော့ပြောပါတော့။ဆက်မခဲ့ပါနော်။နောက်၃၅၅မှာ၃၃၅မှာပါနော်။မင်းမျိုးကစัจ java ရိမင်းနေပရိသေမင်းတွေရာဇညောခတိယောခတံမရောသိဒ္ဓဘာဟုဇာတပ္ပဘုံဘောစကဝတိဘူပင်ညောမတလိတ်တော်တဘဘုံဘောစကဝတိတဘဘုံဘောဒီအားလုံးကိုဆွေးရတာစကဝတိရဲ့ကျော်ရင်းမင်းနော်ဘူမင်ညောမန္တလိတ္တရောမန္တလိတ္တရောမန္တလမန္တလဆိုတာဒသိပိုင်းဣဒ္ဓရဆိုတာဆွေးရတာဒသိပိုင်းကိုဆွေးရတာကပရိသေမင်းနော်စကြဝတိမင်းနဲ့ပရိသေမင်းဘာထုလဲပေါ့နော်ပရိသေမင်းဆိုတာပရိသေရောဆိုတဲ့မဲ့ဒသိပိုင်းကိုဆွေးရတာပရိသေမင်းအဲ့ဒါနေမိုင်းမှာပါနော်။နည်းရည်လိုက်ပေါ့။ပရိသေပရိသေမှာတကျွန်းသာစัจ java မှာ၄ကျွန်းလို့ပြောတာနော်။ပရိသေမှာတကျွန်းသာစัจ java မှာ၄ကျွန်းလို့။ပရိသေမှာတကျွန်းသာစัจ java မှာ၄ကျွန်းဆရာတော်လေးမြင်ဆိုရင်တပ္ပဘုဘောစကဝတိဆိုတယ်မြင်တပ္ပဘုဘောမြေအလုံးကိုဆရာတော်ကျွန်းကြီး၄ကျွန်းတော့ကျွန်းကျွန်းနဲ့ရှိကျွန်းတော့ကျွန်းတော့ကျွန်းတော့ကျွန်းဆိုတဲ့ကျွန်းလေးနဲ့ပိုင်းလို့ရှင်တော့ကျွန်းလေးကျုံးကိုဆွံ့ရတာစကြဝဠာလေးနင်းပေါ့ပရိသေမှာတကျွန်းသားဆိုတိုင်းပဲပရိသေမင်းကတော့တကျွန်းတနေရာပဲအဆွေရတယ်ပေါ့နော်ဒီနေရာဆွေရတယ်အဲဒီမှာဒီလိုဝီနီလန်းကျောင်းမှာရှိရပါဝီနီလန်းကျောင်းနေမှာဒီခေတ်မှာပြောရရှိရင်တချို့တွင်ဒိုင်စင်မဲကားတွေစီးလို့ရှင်အရိယနာနဲ့မြောက်လို့ဘာလဲကြားရတယ်ဆိုတော့ပြောရရှိပါနော်အခွင့်ဆောင်တာပေါ့ဟုတ်တယ်မလားအဲ့ဒီမောင်ခိုကားမောင်ခိုကားရွေးဝတ်တော့ဒီပေါ်ဒီဝတ်တော့ကားတွေပေါ့ဝတ်တော့ကားတွေဘုန်းကြီးရင်မောင်းနေစီးတယ်ဒါကလည်းခွန်ရှောင်းတော့ပေါ့လေခွန်ရှောင်းစီးတော့ဘာကြီးကအရင်ကတော့သိခါဖို့ကြီးကဘာကြီးကကြီးရေပေါ့ဒီဆုံးဖြတ်တာရှိတယ်ဒါပေမဲ့တစ်ဖက်စဉ်းစားရှိတာသူ့နေမှာသူခွန်လောက်ထားလို့ရှင်တော့တွတ်တယ်ပြောရတာပဲဟမ်ပြ
ပြောရင်ညာသူတို့ဒီမှာလို့ရှိရင်မန္တလေးတရပေါ့ကွာဖေးတည်းမင်းပေါ့ဆရာဒီသူတို့အဲ့ဒါတိခါဘုရားဖွင့်မှာဒါသာနောနာမပထပြာရာဇာပရိဒရာဇာဆိုတာအနိုင်ပါတယ်အဲ့မဲ့ဖွင့်လိုက်ပါတယ်ပထပြာရာဇာပရိဒရာဇာဆိုတာပထပြာရာဇာဆိုရင်ဒါတတိယလေးမင်းပြောတာပဲပရိဒရာဇာဆိုရင်ဒီမဖေးတည်းမင်းပြောတာပဲနော်အဲ့ဒီဒါသာနောရဲ့ဖွင့်မှာပါကြတော့ဒီပရိဒရာမင်းဆိုတာသူ့ရဲ့ပိုင်နယ်ပေါ့ရာရန်ကုန်တိုင်းဆိုရန်ကုန်တိုင်းပေါ့အဲဘုန်းကြီးတွေဝတ်တော်ကားတွေကိုရန်ကုန်တိုင်းအစိုးရကတော်ရှင်သူ့ရဲ့နယ်ပေါ့လေဗားမျိုးနယ်မှာရှိတဲ့အဖွေကြီးကခုထားရင်ပေါ့အဲ့လိုဆိုရင်ဒါဖက်လက်စင်လွတ်တယ်လွတ်တယ်တို့ရအောင်ဝတ်တော်ကားတွေဘယ်ကွာတော့ဝီကြီးပန်းတော့ရမန်းတန်သာရှိလို့ရှင်တော့မလို့တာကောင်းရပါတယ်ကိုယ်စားဖြစ်လို့ရှင်ဘာကြီးကလေးပါတယ်မှာတော့ဒီအရင်နာတိတ်ခါဘုကတိုင်းညဉ့်ညံ့နေတော့အဆုံးပြတ်ခတ်တရားတယ်ဘာတော့ဘာရောထားတာကြီးရှင်ဒီတိုင်းမိတယ်နော်မျက်ပင်လေးကိုခုလို့စေးပြန်ဆိုရတယ်ဘာကြီးကကြားရဲဆိုရယ်ဝိနိတာဝတ်ရှိတွေ့ရမှာ။အဲမျက်ပင်လေးတော်မှာခိုးလို့ဆိုစိတ်နဲ့ဒီဆွဲနှုတ်ရလို့ရှင်ဘာကြီးကကြားရဲဆိုတော့အမေစဉ်းစားကြည့်နော်။အဲ့မှာနောက်ရဒီဘာကြီးကကြားတဲ့အင်္ဂါရဆုံးတဲ့အချိန်မှာပြောပါရလေ။ငါပဲထက်တယ်ဟုတ်မလား။အဲအင်္ဂါလည်းရှိရလေ။နော်။ငါပဲထက်ကိုသူကဒီခိုးမှဘာကြီးကကြားမှာလား။အဲ့တော့မျက်ပင်လေးကိုစဉ်းစားမှာဒီမျက်ပင်တော့တန်ပါဘူး။ခိုးလို့ဆိုစိတ်တဲ့ရှိရထိုင်ပါဟုတ်မလား။ခုလိုဆိုစိတ်ရှိရတာအင်္ဂါတစ်ခုပြည့်တယ်လို့ဒါပေမဲ့ဒီမျက်ပင်လေးကငါပဲထင်မြင်တန်းလို့လားပေါ့အဲ့လိုသွားစဉ်းစားလို့ရှိရင်ဒါမတန်ဘူးလို့ရအောင်တယ်မလားမတန်လို့ရှိရင်ဒါပါကြနဲ့ညိတယ်ညိတာတောင်းကြည့်တာတော့အဲ့အင်္ဂါနဲ့မြည်လို့မကြည့်ဘူးလို့ရပဲအပါကြီးကအင်္ဂါနဲ့မှသူတို့ဥစ္စာတွေခုလိုဆိုစိတ်ချင်းကိုယ်တိုင်ခိုးချင်းခိုးခန်းချင်းပေါ့လေဒါပြောဒီငါပဲထက်လဲဖြစ်ရမယ်ဆိုရင်ပါမလားဟုတ်ဒီကဲညီကတော့ငါပဲကြက်ခိုးရင်ပါလိမ့်ရအဲ့ဒီကလည်းနည်းနည်းတသိမ့်တယ်အဲ့ဒါဘယ်လိုစဉ်းစားလဲစဉ်းစားရတာတူပြန်အောင်အဲ့ဒါရှင်းတော့အဲ့ဒီစဉ်းစားမြေဒီလိုစဉ်းစားမြေတခုရှိတယ်အဲ့ဒီတိတ်ခါဘုပြညတ်တာဘယ်ဟာပြညတ်တာလဲဒါတူရောက်ရောက်ပဲတိုင်းတယ်မကရာတိုင်းမကရာတိုင်းအဲ့ဒါကိုဒီလိုအဲ့ဒါစဉ်းစားမြေဖြစ်တယ်အဲ့ဒီခေတ်အခါကတော့မကရာတိုင်းညတ်တယ်ကတိုင်းကြီးတယ်အိန္ဒိယနေမှာတိုင်းကြီးနဲ့တိုင်းရှိမယ်ဒီကကောပရာတိုင်းနဲ့မကရာတိုင်းမကရာတိုင်းကဘုအင်အားကြီးနိုင်ဘာတော့ကောပရာတိုင်းကနင်းကြောက်လို့ဘူးလို့မရတိုင်းကိုနင်းကြောက်လို့ဘူးသူကကောလာမင်းကသူ့ညီမကိုပေးထားတယ်ဝိန္ဒရာမင်းကိုပေးထားတယ်ဝိဘာလဲဝိတိဘုံနင်းမှာလားဝိတိလေဝိတိရဲ့ကောလာမင်းညီမလေဘာလို့ပေးထားလဲစစ်ဖြစ်လို့ရှိရင်ခန်းမှာဘာလဲကတုတ်ပါလေသူ့ညီမပေးပြီးတော့အဲ့မှာရွာတွေမှာပေးထားကြနေသားဆိုတော့ဒါပေးထည့်ပေးထားတယ်နိုင်ငံဖက်ပေးကြဟုတ်မလားငါညီမလည်းယူလိုက်ငါဒီနေသားရွာလေးလည်းယူလိုက်ချင်ပေးထည့်ရတယ်တစ်ဖက်ကလည်းရှိခဲ့ရတာစစ်ပြည်ငင်းချမ်းကြီးလေမြန်မာနိုင်ငံရဲ့ရှိရဟုတ်တယ်မလားမြန်မာနိုင်ငံရဲ့ရှိကမနော်ရထားတော့ဘာညာဒီကျွန်တော်ဒီနော်ထားပြီးကျက်စတန်းနဲ့ဖြစ်တယ်ဟာရှိရမလားဟုတ်ဒါဘာလဲမနိဆန္ဒလားအဲမနိဆန္ဒဒီကတည်းကယူဘကိုးရတာလားဝင်ပြင်းနေရတာဒီလက်ဒီဘကိုးကဝင်အောက်ဆက်နေရတယ်ဟုတ်တာဒီအုတ်တာလေအဲဝင်နေအုတ်ဖြစ်တယ်ဝင်ပြင်းအုတ်ဆက်နေတယ်အဲ့မဲ့ဒီစစ်ပင်းနေမှာမနော်မနိဆန္ဒထည့်ပေးရတာစစ်ကူပေါ်လေစစ်ကူတို့ကလည်းပေးရတာအငင်းငိုင်းပေးရတယ်ရှိခေရရှိရတယ်နော်အဲ့မဲ့စဉ်းစားကြည့်ရမကရာတိုင်းကအဲ့ဒီကတိုင်းကြီးအဲ့တော့သူ့ရဲ့တုံးတဲ့ငွေကြီးမြင့်မယ်ပေါ့နော်ဟုတ်တယ်ရှင်ဒီခေတ်ကြည့်ကြကြာဒီလိုမြန်မာနိုင်ငံနဲ့တခြားနိုင်ငံတွေကြည့်အမေရိကန်နိုင်ငံတွေကြည့်ပေါ့ဟုတ်တယ်မလားအမေရိကန်တရုတ်နိုင်ငံကနိုင်ငံကြီးတွေသူ့တို့ငွေကြီးတွေမြင့်တယ်ပေါ့စီးပွားရေးဆရာရပြည်စုံတယ်ပတ်စုံတို့ကြွညူပိုင်းဆိုင်တွေအများကြီးတယ်သူတို့ရဲ့ငွေကြီးကမြင့်တယ်မြတ်စွာဘုရားဒီတစ်ခါကိုပြည့်နေတဲ့ချိန်ကအဲ့မကရာတိုင်းပါပဲရိုးပြင်းရမှာသူမြင့်တယ်လေဒီဘယ်လိုပြန်ဒီခိုးတာတရားကိုဖမ်းလိုက်တယ်ဖမ်းလိုက်ရင်ဒီမင်းကဘလို့တော့မပြစ်တံပေးတာလဲလို့ပြောချင်တာအဲ့မဲ့ဒီဘယ်လဲအမတယောက်ကဝုတ်လာတဲ့ရန်တပောက်မေးတာရန်ကပြောပြတာပဲလေအဲ့ဘလို့ဒီငါမငါလို့ပုံစံမျိုးမှဘယ်ရင်ပြစ်တံပေးတာပါဆိုပြီးပုံစံမျိုးလေးချင်တာအဲ့မှာတော့ပြောဥပ္ပထွက်သွားပဲအဲ့ရောအဲ့မှာရှိတဲ့ဒီတမက်ဒီငါမက်ပေါ့လေအဲ့ငွေကြီးကမြင့်နေတော့ဆယ်တခါလေးဩတာပေးရမလားရွှေရှင်သုံးလုံးတဲ့ဟာလို့ပြောတာလေတမတ်ဆိုတော့ရွှေပြင်းတော့လည်းဟာမြင်ပါလားငါမှတ်တယ်ဟမ်အဲ့ကမြက်ဖို့လေပါရမီကကြတယ်ပန်းဖို့လေပါရမီကကြတယ်မြက်ကငါမှတ်တယ်ဟောအဲ့ငါမှတ်တယ်ငါမှတ်တယ်နဲ့ကအဲ့တသိန်းတန်ဒီခရက်နဲ့ဆိုအဲ့မြက်ကိုတသိန်းကိုတတ်မှတ်အဲ့ပန်းကိုလည်းတသိန်းကိုတတ်မှတ်အဲ့လိုလူတွေဟိုဘာမှမဟုတ်ဘူးလားမြက်ကဘယ်နေရာပေါက်ပေါ့မြက်ဟာမြက်ပဲအေးအဲ့ကကငါမှတ်တယ်ပါရမီကကြတယ်ပန်းဖို့လေပါရမီကကြတယ်အဲ့ဒါပတ်စံတယ်ပြောတာပတ်စံကိုပြောတာပတ်စံဓာတ်ရခိုးလို့ရှိရင်ပစ္စည်းဟာကြတော့ပစ္စည်းကြဆုံးမချက်လာတယ်လေပစ္စည်းဆိုလို့ရှိရင်ပစ္စည်းကြတော့သူကဈေးနှုန်းနဲ့ပြောရတော့ပတ်စံနဲ့ပြောလို့မရတော့အားကြောင့်ပြောတာဒီလိုပြောတာအိမ်မှာဒီခိုးမှုပိုင်းဆိုင်ရာမှာပေါ့လေငွေကြီးကိုဓာတ်ခိုးလို့ရှိရင်ဒါက
ตัวบ่มีเยอะตัวตาเพราะฉะนั้นป่ะเตียดันโคเตียดันไปบ่ยอมตัวบ่มีเยอะกูโคเลยสิงโคเลยดีเนี่ยตะมัดตันละมาโคซึ้งซาขึ้นไปดิแกเส้นเนี่ยกะมาตันน่ะไอ้ตะมังอ่ะดิขึ้นเนี่ยสุดเลยจะได้เนี่ยไอ้เนี่ยจะได้ตะมัดตันเนี่ยกะดิขึ้นเนี่ยจะได้ตะมังเนี่ยไอ้ไอ้คิดอ่ะมาโหดิคิดอ่ะชิคิดอ่ะตะมังอ่ะตะไดนังเกลือสิงดิขึ้นมาตะไดนังตะมังไปดิ อะไรดั้มมาอะไรดั้มมาไม่ได้ยังมาชี้เลยแต่ส่วนใหญ่แล้วอะไรดีที่มาเราต้องมาชี้เพราะก็บอกได้สิ่งที่เราเห็นพวกนี้เป็นอะไรกันนี่เองว่าเนี่ยด้วยปัญญาเนี่ยมาที่ที่สุดยอดเรื่องเมืองบางส่วนด้วยส่วนนี้แต่ว่าดูอะไรแต่ว่าอะไรนะพระพิการาซาบ่พระพิการาซาเนี่ยไม่อ่านอะไรสุดที่สุดตัวนี้เนี่ยพอได้ได้ไม่รู้มาเราไม่รู้อะไรอุ้ยเลยเขาจะมาได้ไม่รู้เราไม่รู้อะไรอุ้ยเบ้เบ้ก้าเบ้บุกมาคุ้มยังไง ตรงนั้นอุ้ยแล้วเชื่อเส้นอาชีพอะไรดีบริดาราซาสุดเลยดีมันได้บริดาบ่เนาะตัวยันเนี่ยเป็นมาสิ่งเดียวสุดยอดมาส่วนใหญ่กูจะก็มาสิ่งเดียวช่วยมือคนละมันเราเลยถ้าตุ้นตุ้นเนี่ยเป็นตัวเดียวยูนี่มาสิ่งเดียวช่วยมือใต้มาสิ่งเดียวช่วยมือถ้าตัวยันไปเนี่ยไปตัวยันตัวมาไม่อ่านอาชีพเลยเอ้ยไม่อ่านอาชีพยังมาที่บุที่สุดยอดไปเส้นเนี่ยคนมือถ้าลูกศิษย์เนาะไปกันเนี่ยดีเลยสุดยอดขับอะไรไม่ยังบ่เลยคนจะสิ่งเดียว อ๋อราษฎรเนี่ยพ่อหนิมาบุลาราอูไปยอมมาอูพระยาราษฎรพระยาราษฎรไทยราษฎรไอพระยาราษฎรตีแบงค์ใหญ่ๆเลยกูไปเอาชุดของยาเลยบุญกันรู้บ่เนาะเออรู้เลยตัวตัวไหนเนี่ยบ่ใครได้ใจสมัติในใจมันพิพุกเลยทุกอย่างไปอีกอย่างหนึ่งในใจพิจารณาเรื่องเบลล์เนี่ยเนี่ยเป็นเรื่องนอมาโคตรสนิทนุ่งลุ่มใช่ไปกี่จ้าสักครั้งหนึ่งใช่ไหมยังไงนะพิจารณาตัวเนาะ แต่ไม่ได้ไม่ได้หลุดตั้งมาหนาเรื่องนั้นแล้วก็ตั้งมาบอกไอ้ยังนั่นตัวไอ้เนี่ยการงานมาเดียนไอ้งานงานมาเดียนไอ้เนี่ยการจะได้หลุดตั้งมาหนาแล้วใช่ไหมมันก็ตั้งมาเช่าตัวใช่ไหมบอกว่าที่ไปไอ้ดุนยาเต็มเลยฮะมาส่วนเนี่ยดุนยาพิเศษคู่รถเสียเพียงหนามาลงจานเนี่ยสุดเลยปงสันอยู่ทุกอย่างจริงจริงที่เนี่ยคู่กันออกมาอารมณ์พิเศษเลยแต่ไม่ได้แค่เดียวสีสีนั้นพิเศษเลยนะคู่คู่มือเอาลูกเบี้ยเขาได้ไหมล่ะสีนั้นแต่ไม
mà ngắm mắt mà là biết sao mà tao gạo là mà là đi gặp biết sao mà tao gạo là đi nó ngắm mắt mà tôi khổ lỗi sẽ phi âm ấy bữa đi như thế tôi bảo sao để phi âm ấy bây giờ thì ngắm mắt thế để phi âm ấy anh ngài thì đông chắc là gì à vậy ấy đông chắc gì rồi xin tôi à phải cái gì à ngắm mắt ốc ngắm mắt thua gì được gì đấy ngắm mắt ốc ngắm mắt ốc biết sao mà tao gạo rồi ngắm về làm ngắm ngắm chụp cái này mà, nó, và đưa ngắm về ngắm ao xuống xin nó, thông tin về gì đấy, ô, nó ở đâm ao xuống xin nó thu cái, ก็ไม่ได้ไปเลยที่แสดงมาเลยขณะที่เราอยู่หลังนี้ แต่นั่นก็คู่อยู่โหแต่โหเท่มาได้บาเลยไอ้ตัวนั้นแต่โหเท่มาได้บาเสร็จเท่มาได้บาเลยน่าคู่อยู่น่าละคู่สุดมาเยอะดิมาลากานาวิลิมนาวชูฟอลโลบุนโชดิมาลากานาวิลิมนาไอ้ดีลาบาชูฟอลโลบุนโชดิเนี่ยมีอะไรที่เยอะจ้ะเนี่ยดอลาโรเนี่ยเดลิเนี่ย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 เนี
သူတို့ရဲ့ကြွယ်ဝမှုတွေရနော်ပစ္စည်းပိုင်ဆိုင်မှုတွေနော်ခရိယမဟာသာလဆိုတဲ့အမေမင်းမျိုးရဲ့ကြွယ်ဝမှုပြမနာမဟာသာလပုံနာမျိုးရဲ့ကြွယ်ဝမှုကပ္ပရိမဟာသာလတကြွယ်ရည်ရဲ့ပစ္စည်းဥစ္စာကြွယ်ဝမှုမဟာသာလဆိုတဲ့ဥစ္စာအနှစ်ကိုပြောတာပဲနော်သူတို့ရဲ့ကြွယ်ဝဆိုအဲ့ခါရာရလို့ရှင်ကြားရင်ခါရာကိုအနောက်တတိချပါတော့နော်ကောဒီနာဟိတိမာဒီနာတတန်ဂျေတာ
อิจานะกังกาบรานาติวะตาวินโซนะติตังกะนังวิตังกะนังวิตะตังกะนังบ่ไอ้ขาดาอันใดมั้ยเนาะဒီဆံခရိယမာသာခရိယမာသာလားဘလို့ဆိုတော့အယုံဆုံးပိုင်းခြားအပြင်ဂရီတရားလားသိသိထားတော့ရေသာခြင်းမင်းတို့ဤနော်ပြီးဒီမှာပိုင်းခြားအပြင်ဤရဏကသူမျိုးသိသိထားတော့ဥစ္စာဒီဂရီတရားနော်သိသိထားတဲ့ဟာဂရီတရားရှိတယ်နောက်ပြီးတော့ဒိဋ္ဌဝင်ဆိုတော့နေ့စဉ်30အပ်တော့ကြတင်းကားလည်းပေါ့ရှိတယ်ဝိတတပနာဟုတ်တယ်အမနာ20 20 20ဝေရနော်အ20အသူရဲ့ဟာပဲနော်သူရဲ့ကြွေးဝမှုသူမိသိနေတဲ့ဥစ္စာတွေစွန့်ထားတဲ့ဥစ္စာကခရီးတရားရှိတယ်။နေ့စဉ်သုံးဆွဲနေတာကအာမနာ20ရှိတယ်။နော်အဲ့လိုပဲနော်ခရီးရခရီးရတယ်မှာဘာလဲတေခရီးရမာသာလာတီတိကောဒီဒနာနိတူ။သူ့မှာကျတော့သူမိသိနေတာတော့ရှိတယ်။အတီတိကောဒီဒနာဆိုတဲ့အိမ်ခရီး80။နော်ခရီး80။နောက်ပြီးတော့ဒီဒီဝတ္တဝဉ္ဇောတတ္တံဘဏ္ဏသူနေ့စဉ်သုံးဆွဲတာက10အာမနာ။နော်သူသုံးအာနောက်ကာပိကြတော့ရေတံဒွိဇမဟာသာလာဒုရုပ္ပကေနိဒာနာကေဗြဟ္မဏမဟာသာတဲ့တဝက်ဝက်လိုက်ပေါ့နော်ဒီဒုရုပ္ပကေနိဒာနာကေဆိုရင်သူတုံမီသိသိချာတော့ရှိရတော့40နော်40 3ဆွဲရကြတော့အမ္ပနာ5ခုဟုတ်တယ်မလားငါအမ္ပနာအဲ့မထားနော်အဲ့မထားသူရတော့အမ္ပနာခရရမပေါ့20 35ရောက်လာမလားဟောမင်းနေနေဂရေတရား80 40ရောက်လာတာနော်အမ္ပနာဆိုရင်20 35တို့တော့ရွှေချတာလေ။အဲ့ရလေဒီထားခဲ့ပါတော့။တရတဲ့။နောက်က3 4 1မှာမတရားတရားမတရားသူကြီးတဲ့ဗာလေအထိပ်ပေတွေ့တာ။ညာတဒီနံဝိဝါဒီနံအခတတောဗရတ္တိဗရတ္တိအဲ့တော့သူရဲ့အထိပ်ပေတွေ့နေအိခါနာရရမှာနော်။တရားမတရားသူကြီးဟူဒီဘယ်နီးတော့တရားသူကြီးဟူဒီဘယ်နီးဘယ်ကိုတရားသူကြီးကိုခေါ်ပါသလဲ။အဓိပ္ပာယ်တွေနော်ပါဠိကံမင်းနော်အခါထသဟူသည်ဘယ်နည်းပေါ့နော်ခေါင်းစဉ်ကံမင်းလို့ရှင်နော်တရားသူရှိသူဒီဘယ်နည်းအဖြစ်သူခဲ့ပါဆိုအဓိပ္ပာယ်တွေနော်အကြီးကဲနေတဲ့အရာရှိအရာခံစစ်ဘူဘူရီနော်နော်ဘူရီအ3 4 6မိတ်ဆွေငါချင်းမိတ်ဆွေချစ်တွေမြို့ကမိတ်ဆွေ1နော်တမန်တော်ဒါနမိတော်ဒါအတန်ဒိဋ္ဌောဒိဋ္ဌမတကောနော်မိတ်ဆွေချင်းနဲ့မြူးကမှာမိတ်ဆွေမိတ်ဆွေနှစ်ခုထူပေါ်ရအောင်မိတ်ဆွေနှစ်ခုပြပါမှာမိတ်ဆွေနှစ်ခုထူမိတော်နေတီတယတာယောသူရောတခါတဲ့မိတ်တာမိတ်ဆွေသူကနော်နောက်3 4ခွင်းတော့စုံတော့သူရှူထောင်းလန်းကြီးဒီပဲနော်သာဟာယနဲ့မိတ္တမေရောနိတိဝေရသောသာယောသူရောတခါလေမိတ်ဆွေရဲ့မှာသူကသာဟာယနဲ့မိတ္တနဲ့သာဟာယဘာထုတလဲဆိုပြီးတော့နိတိရတယ်မှာပါရဲ့နော်နိတိရတယ်မှာသာမိတ္တဆိုတာပါလဲဆိုတော့ဓတ္တဓတ္တဝတ္တာနိဧကတောဟုတ်တာမိတ္တနာမ10နှစ်10နှစ်မြတ်ဧကတောဟုတ်တာအတူတကွနေဘူးတဲ့ပုဂ္ဂိုလ်ကြီးတော့မိတ်ဆွေရဲ့မိတ်ဆွေစနေစနေစနေလောက်ကြီးကိုဒူနေပြေဘူးတဲ့ပုံစံဆိုတာမိတ်ဆွေသုံးနေရနော်သာဟာယကြတော့ဗာလဲဆိုတော့သာဟာပန္တုကိလိတာသာဟာယနာမလေသာဟာပန္တုကိလိတာဆိုတော့ဗာလဲတော့မှာဆိုရင်ကစားဘူးတော့မလားသာဟာပန္တုမြေမြေတွေနဲ့ကစားရှင်းငယ်မှဆိုတော့အိုးဘုဒ္ဓံကစားကြပါဦးတော့မလားအိုးရံကဒေကူပြန်ဒေကူတိုင်းကစားကြတာထိုးထိုးတိုင်းကစားကြတာပေါ့ရနော်သာဟာပန္တုကိလာသာဟာယနာမဆိုတိုင်းပဲအဲ့လိုကစားဘူးလို့ရှိရင်သာဟာယဆိုပြီးတော့မိတ္တနဲ့သာဟာယဒီကောင်းစရာတော့မိတ်ဆွေကြံမယ်နော်မိတ္တနဲ့သာယာဘယ်လိုထူလဲဆိုပြီးဒီနေ့တည်းမှာတို့တခြားကျမ်းနဲ့ညီရေးတာပါနော်နောက်ဘက်က3 4 8မှာဥပယ်လေးဆိုတည်မယ်နော်ဥပယ်လေးဘေတော်ဓာန်တော်သာမဒါနာနေယူပါရဆက်တာတော့သူတော်ဤမီတဲ့ဥပယ်တန်းနဲ့၄မျိုးရှိရဲ့ဒီလိုကို new bay new bay ကောင်းတာပဲ new bay ကျွမ်းကျင်တာပဲသုံးစကားကြီးနော်သူမကောင်းတဲ့ဟာရှိရောမကောင်းတဲ့ဟာလည်းရှိတယ်ဗေဒဆိုလို့ဗေဒဆိုရင်သူရဲ့ဗေဒဥပဲသူမနေနောက်တတိယနော်ဒါရဆိုလို့ရှင်လေဒန်တက်တာတာမဆိုလို့ရှင်စကားပြောကောင်းတာဟုတ်မလားသူချမ်းတောင်စကားပြောတာဒါနဆိုရင်လက်ဆောင်ပန်းတာဗေဒဒီ၄မျိုးနဲ့တစ်ခုရအောင်လုပ်လို့ရမှာရနော်ကိုပဲစီယုံတာအောင်လုပ်လို့ရတယ်ဒီမျိုးနဲ့အခုတန်းမျိုးအထုတ်လို့ရှင်လေအတိအကျရှိပါဒီဥပဲနဲ့လေ
ဓာတ်ထမ်းတဲ့ပုံကိုဓာတ်အောင်တော့ရမှာပဲเนาะညချင်းချင်းကွဲပြောင်းအောင်လို့ဖေးထားဥပေကြတော့မကောင်းတော့ဘူးပေါ့သူကောင်းတဲ့ဥပေမကောင်းတဲ့ဥပေဆိုလို့ရှိရင်တော့ရှင်းနှစ်ခုတော့မကောင်းအောင်ပြောရမှာเนาะနှစ်ခုတော့ကောင်းတယ်လို့ပြောရမှာပေါ့တော့စောင်းရန်ရှောင်းရန်လို့ပြောပြောเนาะရှောင်းဆောင်ပဲပြောပြောနောက်အကဗေဒဥပေဌာနဥပေနေတော့ပြည့်လာတယ်တိုင်းပြည်အင်ကခုနှစ်ဗတိမထားပါတော့တိုင်းပြည်ကခုနှစ်เนาะတံမြမေသောတကာကောတော်ဒုက္ခင်ဇဝစီတံဗလံလေးစဉ်လေးစဉ်ကာဏီတိတတေတိတိယုံပဂတိယောပိစာခေါင်းစဉ်တော့တိုင်းပြည်အင်ကခွန်းမသုံးနဲ့ဒါလေးစဉ်ကာဏီကိုပြောကြည့်ပြပါဘောလေနောက်သူရှင်တိယုံပဂတိယောပိစာတယ်နော်တိုင်းသူပြည်သားတို့ဒီလောက်ဟုတ်လားပဂတိယောဘယ်လိုပြီးလဲအဲ့လိုပြီးရလားအဲ့တိုင်းပြည်ကခုနကရည်ကြည်ရင်ပါမိပြရှင်မင်းအမစ်စာအမတ်တခါမာမိတ်နော်ကောတာဘာနာကြည်ကြဒါပစ္စည်းဘာနာတို့တို့နော်ဒုက္ခခန္ဓာနော်ဝိသိတာတိုင်းနိုင်ငံနေပယ်ဒါနေပယ်ဆိုရှင်းအောင်ဟုတ်တယ်မတိုင်းပြည်ကနေမှာဘလာစစ်တယ်ဖို့ပါအဲ့မှာခွန်ခုရှိနေမှာလားခွန်ရှိနေနော်အခွန်ခုရှိနေပြီအတိုင်းမြင့်ကခုခုဆိုအဲ့ခုခုကြီးရမှာနော်တန်ခါမြေသာတခါတော့ဒုက္ခသာဝိတ္တံပလံဒါပဲကြီးရမယ်နော်အဲ့အောက်မှာလာတဲ့ဒီဒိဉ္ဟိတလေးတိတိယပကတိယောပိစာတိယပကတိယောပိစာပါဆိုတိုင်းသူပြည်သားတို့ဒီ၎င်းလို့ထည့်ပြထားတာနော်မနေ့ကတော့ဒီဟာဘာပြောလဲဆိုဒီထဲဒီနေတရားဆိုရင်တော့ဒါဥဒ္ဓတော်နေတရားနဲ့ပြည်ရယ်နော်ဥဒ္ဓတော်နေတရားလို့ပြရင်တိုင်းသူပြည်သားတို့ဒီ၎င်းဆိုပခုနေတရားမှာတော့အဲ့လိုပြရမှာဘူးရယ်နော်ပခုနေတရားမှာပကတိယောပိစာတဲ့သူကတိုင်းပြည်တော်ရဲ့နိုင်ငံတော်ဤဖွဲ့ရသဘောတို့ဒီ၎င်းဝါနိုင်ငံတော်ဤအမာခံအထေကိုတို့ဒီ၎င်းလို့ပြထားရပြည်ုံဖြစ်ကုန်ကြီးရဲ့နော်ဆိုရင်တော့ဒီခုနှစ်မျိုးဟာတိုင်းပြည်အမာခံကိုယ်တွေဤဆိုတာနော်အဲ့ဒါဒီမှာဒီကျမ်းတို့ဒီပရိယပိတတိုင်းပြည်သူပြည်သားတို့ဒီ၎င်းဆိုတာလေးကိုနည်းနည်းမပွိုင်းပေါ့ထားပါနော်အဲ့မှာဒီခုတ်နေတရားဆိုရင်ပို့ချင်ချားတယ်ဆိုတာဝါပေါ့နော်တိုင်းပြည်အမာခံအထေကိုတို့ဒီ၎င်းလို့ပြထားနော်တိုင်းပြည်မာကအထေကိုတို့ဒီတော့ကဲနော်တိုင်းပြည်အမာကအထေကိုတို့ဒီတော့အတည်ုံဖြစ်ကုန်၏နော်အခုနေရတဲ့မှာတော့အကျမ်းသာကြီးတယ်ဒီရေစင်ကဏီတက်တဲ့ဒီမှာရေစင်ကရေစာအင်ကအင်ကတကအကြောင်းဟောရဲ့တဲ့အကြောင်းဟောကြံရွေးတဲ့တိုင်းပြည်စီရင်ကြောင်းအင်္ကာတို့ဟူ၍ရဲ့နော်တိုင်းပြည်အင်္ကာခုနှစ်ပါးကိုဆိုတော့တိုင်းပြည်စီရင်ကြောင်းအင်္ကာတို့ဟူ၍၎င်းနဲ့ပကတိတရားကိုအမာထံအမာခံအထေကိုပင်မကြောရိုးဟူ၍တော့သိရ၏ရဲ့နော်အဲ့ကြည့်ပြောသူကဒီပြောရင်တော့ဟိုတိုင်းပြည်အင်္ကာခုနှစ်မှာမေးလိုက်ဖ ೇನೆ သူကအဲ့ကောင်းတယ်နော်ဒီကံဒီအင်္ကာကြည့်ပြီးတော့တိုင်းပြည်စီရင်ကြောင်းအင်္ကာတို့ကိုရေးထားခဲ့ပါပေါ့ဒါဆိုဒါလည်းပြောတာနော်တို့ရတော့ပကတိရောကြည့်ပြီးတော့တိုင်းပြည်အမာခံအထေကိုတို့အပင်မကျော်တို့ရေးသားခဲ့ပါလို့ရှင်တယ်ဒီခုနှစ်ခုပဲနော်အဘောခါရာနှစ်ပါးတော့မလားတမ်းမြတ်မြေဆိုတဲ့ကောဒုက္ကင်သာဝိတ္တံဗလံအဲ့ဒီမှတ်ထားပါနော်ပြန်ဒီပခုတ်နေတရားပြန်မှာတော့အခြေကြီးလာတယ်ဆိုင်းရဆိုင်းနေအများကြီးရတော့လေးလာလောက်ကောင်းတယ်ဖက်လောက်ကောင်းတယ်ဒီပြည်ံပုဒ်ပုဒ်မှာကြောက်ကြကျန်းစုံရေးထားပါဘောဇာရင်ဆက်ဆက်မှုတွေဆက်ဆက်မှုတွေအကုန်ရေးချပါလာရနော်ဒီမှာလို့ရှင်တဲ့သူတွေမှာရှိတော်ပရိသတ်မှာလည်းအတိုင်းပြည်အင်္ကာတွေတမျိုးလာရေးဆိုပြီးတော့နော်ဒီကာမံတကီယနီကာမံတကီယနိတိဒါရဏိုင်လေဆိုပြီးတော့တိုင်းပြည်အင်္ဂါခုနှစ်မျိုးဆိုပြီးတော့တိုင်းပြည်အင်္ဂါခုနှစ်မျိုးထုတ်တာကျန်တဲ့မိုက်လိုက်ထုတ်ကြတာနော်အဲ့ဒါအမရာကောသမှာလည်းလာတယ်ဆိုပြီးတော့မတူပါဘူးပေါ့လေထုတ်ပြထားတယ်ပေါ့အဲ့ဒီဘုဒ္ဓရာနေသူပြောတာရှိရနော်ရာဇဝင်များနိုင်ကတိုင်းပြည်အုပ်ချုပ်မင်းတို့သူတည်တဲ့နော်သူကဒီတင်စားတာရှိရနော်အဲ့ဒီအထုပ်မင်းတဲ့ပုံကိုဒီဘင်းရင်ဒီသမတတွေပေါ့ညာနံပါတ်၁ကပါလဲဆိုတော့ပြည်ဝမ်းကိုမဖောက်ရဘူးနော်တရှိခိအားရဘင်းကျန်းတဲ့အားဒီပါရီရနော်ဒါဘောကတော့ပုံစံမျိုးနဲ့တူရဆုံးမကြမ်းလဲနံပါတ်၁ကပြည်ဝမ်းကိုမဖောက်ရတဲ့နံပါတ်၂ကပြည်ဦးကင်းကိုမနှိမ်ရနံပါတ်၃ကပြည်တခွန်ကိုလည်းမလှဲရနံပါတ်၄ကျတော့ပြည်မျက်စိကိုလည်းမဖောက်ရနံပါတ်၅ကျတော့ပြည်စွဲကိုလည်းမချိုးရနံပါတ်၆ကျတော့ပြည်မျက်နှာကိုလည်းမဖြတ်ရတဲ့နံပါတ်ခွန်ကြတော့ပြီးချီပြီးလက်ကိုလည်းမဖြတ်ရဘူးလားဒီရဲ့เนาะဘာလဲအတူကပြထုတ်ပြတယ်နံပါတ်1ပြီးဝမ်းကိုပြီးဝမ်းကိုမဖောက်ရဆိုတာဘာလဲတဲ့ပြီးဝမ်းဆိုတာတထေးတွေကိုပြောတာเนาะတိုင်းပြည်ရဲ့တိုင်းပြည်ကိုပြောရင်တော့တိုင်းပြည်သားရဖွံ့ဖြိုးအောင်
တိုင်းပြည်ပြည်သားတွေဝမ်းစာရိတ်ခါရအောင်ဟုတ်တယ်မလားတချို့တွေကသူတို့လုပ်ပြရမှာလေတတိယကုမ္ပဏီဆောင်ပြီးလုပ်တွေချက်ပြီးတိုင်းပြည်ပြည်သားတွေလုပ်သမားရအောင်လုပ်ပြီးအဲ့လိုပုံစံမျိုးအဲ့ကိုပဲသူကပြည်ဝမ်းကိုလည်းမဖောက်ရတဲ့အပြည်ဝမ်းဆိုတဲ့ဒီတတိယကိုသူကနှိမ်လို့ရှိရင်ရရင်ဘယ်လိုလဲတတိယကကုမ္ပဏီပိတ်ပိုင်သွားပြီလို့ဟုတ်တယ်မလားတတိယလုပ်နေနားလည်းလူသမိုင်းကုန်ထုတ်လိုက်ရှင်အဲပြည်ပြိုက်ထွက်ရောက်နေတယ်။အဲကြောင့်ဒီတတိယတွေကိုပြည်ဝမ်းလို့ပြောတာနော်။ပြည်သူတွေကိုဝမ်းစာရအောင်လုပ်ပေးနေတာပေါ့နော်။ဒါဆိုရင်ဒီဖက်လန်နေသူတို့ရဲ့စီးပွားရေးစဉ်းစားနေမြတ်တိုင်းပြည်ကိုခွန်ဆောင်လာရအစားဟုတ်တယ်မလား။နော်အဲ့လိုပုံစံမျိုးပေါ့တိုင်းတတိယတွေတော့မနေရဘူးတဲ့။နောက်ပါနေကြတော့ဗျာပြည်ဦးကင်းကိုမနေရ။ပြည်ဦးကင်းဆိုတာပါလေတဲ့။သူကပြည်ဦးကင်းဆိုတာမှုကြီးမှတ်ကြီးများတဲ့။နော်အမှန်တကယ်ပြည်ဦးကင်းရဲ့မြို့ကြီးမကြီးများဒါပြောကြပြောနေတော့ဒါဒီတိုင်းပြည်ထုတ်လို့ရှိရင်ဒါအောက်မှာမင်းတိုင်းမင်းရှင်ရှိရမလားမင်းတိုင်းမင်းမက်လေးပါညာဒီပညာရှိပုံစံမျိုးအဓိကမှာခေါ်တာရှိရတယ်အဲ့ဒါတော့မနေရဘူးနော်တို့သွားနေလို့ရှိရင်တို့ကမိုးတွေရှောက်ချန်နေပြီးတော့ရောက်ရအောင်မယ်နော်ပြောနေတော့ဒါအဓိကဆုံးမှာဒီထားထားကြတာပဲလေနော်ပြောနေတော့ပထမဆုံးတမတဒုတိယတမတတတိယတမတအောက်ကကြံပြီးအဓိကတွေထားရရနော်တကယ်ပါလဲဆိုတော့ဒါနံပါတ်1ပြည်ဦးကင်းကိုမနေရအဲ့လိုပုံစံသွားယူမနေနိုင်ရနေရတယ်ဟိုကမကောင်းတဲ့ကြံထပြီးတော့ရောက်မှာနော်နံပါတ်3ညာပါလို့ပြည်တခုကိုလည်းမလဲရပြည်တခုဆိုပါလေတဲ့ဒီတိုင်းမြန်မာရှိတဲ့ပညာရှိပုဂ္ဂိုလ်တွေနော်ဒီမှာတော့ပြည်တခုဆိုတော့ရတေရဟန်းပညာရှိတွေတဲ့နော်ရတေရဟန်းပညာရှိတွေတွားပြီးတော့မလဲရဘူးနော်ပြည်တခုကိုလည်းမလဲရဆိုတော့ရဟန်းပညာရှိတွေပြောတာပဲနော်နောက်နံပါတ်4ကပြည်မျက်စိကိုလည်းမဖောက်ရပြည်မျက်စိဆိုတာကဒီတိုင်းမြန်မာရှိတဲ့ပညာရှိပုဂ္ဂိုလ်တွေပေါ့ရနော်ပညာရှိလူတွေပဲပြောရဟုတ်တယ်မလားအတတ်ပညာတွေဤပညာပိုင်းဆိုင်ကျွမ်းကျင်တဲ့ပုံစံတွေဒီပုံစံတွေရဲ့ဒီပုံစံတွေတွားပြီးမလုပ်နဲ့အဲဒီမျက်စိလည်းမဖောက်ရဆိုသူတို့တွားပြီးရောဒီနှိမ်လိုက်တယ်ဖြည့်ဆည်းလိုက်တယ်ဆိုရင်တိုင်းပြည်အတွက်မျက်စိကွယ်ပြီးဖြစ်သွားမယ်တိုင်းပြည်အတွက်ပွင့်လင်းတိုင်းပြည်အတွက်လာလာရှိရပညာမျက်စိကွယ်သွားမှာရနော်အဲ့လိုပြောတာပါနော်အဲနံပါတ်၄ကပြည်မျက်စိကိုလည်းမဖောက်ရနံပါတ်၅ကတော့ပြည်ဆွဲကိုလည်းအချိုးရတဲ့ပြည်ဆွဲဆိုတာပါလေမြင်းကြီးမင်းသားတွေတဲ့နော်ဒီကျေစွာမင်းကြီးမင်းသားတွေပြိတော့တာတိတ်မို့ထွက်တဲ့ပုဂ္ဂိုလ်ကအောက်ကမင်းကြီးမင်းသားတွားယူရနေနိုင်လို့ရှိရင်သူကအကျဉ်းထဲနဲ့ပြန်ချမှာဟုတ်တယ်မလားအဲ့လိုပုံစံမျိုးရှိရတယ်ဒါဒီခေတ်လို့ရှိရင်ဒီလိုလေစစ်ထဲမှာပဲရှိရဟုတ်တယ်မလားစစ်ထဲမှာပဲရှိတယ်စစ်ထဲမှာအဘွားယာလူကြီးတဲ့ပုဂ္ဂိုလ်ကအောက်ကယာလူနေတဲ့ပုဂ္ဂိုလ်ကအနိုင်ကျင့်တဲ့ပုံစံမျိုးဖြစ်တာလို့ရှိရင်အခွက်ပြန်ဆော်တာပဲခွက်သားချင်းပြန်ဆော်တာဟုတ်တယ်မလားခုနောက်ပိုင်းဟိုဦးနေတဲ့တင်းရမှာထိုးကျိတ်တာကောင်ဖြစ်တယ်ရတဏှာပြစ်တာဖြစ်တာနော်အဲ့ပါလဲဆိုတော့ဒီညဘက်ကပြီးဆွဲကိုလည်းမချိုးရတဲ့နော်ပြီးတွေတော့ချိုးလို့ရှိရင်အလောင်းငယ်သာပြန်လုတ်တက်တယ်နော်နံပါတ်6ကျတော့ပြီးမျက်နှာကိုလည်းမဖြတ်ရပြီးမျက်နှာဆိုတာပါလဲတဲ့မိဘလင်သားတို့ဤကြီးမုံအလားသားမီးတို့ဒီတဲ့နော်ပြီးမျက်နှာဆိုတာနာကမျိုးဆက်တဲ့ပေါ့ရမလားနာကမျိုးဆက်တဲ့သားလေးသမီးတွေပေါ့အဲ့တော့ပြီးတော့လို့ရဘူးပြည်မျက်နှာကိုမဖြတ်ရတဲ့တိုင်းပြည်အနာဂတ်အတွက်ဒါလာရှိတဲ့ပုံကိုဒီပုံကိုသွားပြီးတော့မဖြစ်စင်းနဲ့နော်ဖြစ်လို့ဖြစ်ကြတော့သွားမလုံနဲ့ပေါ့တို့တဲ့တို့တဲ့သွားမဖြစ်စင်းနဲ့ပေါ့ရနော်နောက်ကျတော့ပြည်ချေလက်ချေတို့ကိုလည်းမဖြတ်ရတဲ့ပြည်ချေလက်ချေဆိုတော့သူရဲသူခတ်ဒီရနော်ပြည်ချေလက်ချေဆိုတော့သူရဲသူခတ်ဒီသူရဲကောင်းနေလို့တော့မလားသူရဲကောင်းနေတော့သွားပြီးမနှိမ်နေနဲ့သူရဲကောင်းနေသွားပြီးတော့မဖြုတ်ချမ်းနဲ့နော်အဲ့ပြောချင်တယ်ဒီတိုင်းမျိုးကောက်ွယ်ဖို့အတွက်မလဲတော့လေနော်ဒါရာဇဝင်မှာလာတယ်ဆိုပြီးတော့ဖုန်လေးတရားလည်းမှာသူဆန်ရဆန်ထုတ်ပြထားတယ်เนาะမှတ်သားစရာကောင်းပါရင်လာကြတော့เนาะတိုင်းပြည်အချို့ရဲ့ပုံကိုတရားနေနေခေါင်းဆောင်တရားနေနေဒါတတိချသင့်နေတာเนาะအဲတော့ဒီပုံစံထုတ်ပြတော့ကောသလမင်းကြီးရကောသလမင်းကြီးเนาะဘန္ဓလစစ်သူကြီးနဲ့သူရဲ့သားတော်တွေကိုလုပ်ပြလိုက်တာเนาะအဲဟာသူတို့ဒုက္ခရောက်စရာပဲဆိုတော့เนาะဘာလို့ဝိတ္တုကတော့သူရဲ့ဒီဂာယနာကတော့เนาะဒီဂာကာယနာတော့ဝိတ္တုကတော့လုံချံဖို့အခွင့်အရေးဖြစ်သွားတာလေเนาะဘယ်တော့ဒီဝိရူပါတို့ဒီကကာဏတို့ထားတာကိုယ်ကမြင်ကျင်းတဲ့ပုံကိုပြောရမှာပဲမြင်တဲ့ပုံကတော့လောက်ကြံကိုစောင့်နေတာပေါ့ဒါပေမဲ့စစ်သူကြီးဘန်ဦးလာသူ့ရဲ့ဘန်ဦးလာနဲ့သူ့ရဲ့တကယ်တားတယ်ရှိနေတယ်တော်တော်လောက်ကြံလို့မရဘူးအဲကိုဒလာမင်းကိုတန်းဟိုသူများထောချတဲ့စကားနဲ့နားယောင်ပြီးတော့တကယ်ဟိုသူစစ်သူကြီးဖြစ်တဲ့ဘန်ဦးလာတို့တကယ်သူ့ရဲ့တားတွေတုံးနေမြောက်တကယ်တက်ဖက်ကြတယ်ဆိုတော့အဲ့မဲ့သူ့ရဲ့ညီဒီကကာဏတို့ဝိရူပါလောက်ကြံကိုခွင်းဖြစ်သွားတာပဲအဲ့အဲ့သတိထားပေါ့နော်အဲ့ဒါဒီဟာတွေကိုသတိပြုရမယ်ပေါ့နော်အဲ့ဒီလိုဒီဘက်က351ပေါ့351မှာဒီ350တွေကိုနည်းနည်းကြီးလိုက်မယ်နော်350မှာဘုရားနေပြီပြည်တန်တီကာလာတွေဟာတွေကြီးထိုင်နော်ဘာလို့ဒီအင်္ဂါ9ခုကိုတိုင်းပြည်ရဲ့အရေးကြီးတဲ့ဟာတွေတိုင်းပြည်ရဲ့အမှားကိုယ်တွေလို့ပြောတာလဲဆိုပြီးတော့
အပိဓာန်တိကမှာကျောင်းပြလေးထွက်လာတယ်နော်ဒါလေးနဲ့ရေးတယ်နော်ပါဠိတစ်ချောင်းနဲ့မှာပရံပရောပကာရိတာလို့နော်ပရံပရောပကာရိတာရဇတ်သင်္ကာနီလို့နော်ပရံပရောပကာရိတာရဇတ်သင်္ကာနီပရံပရောပကာရိတာရဇတ်သင်္ကာနီကတီးလို့ရအောင်နော်ပရံပရောပကာရိတာဆိုတာပရံပရဥပကာရအဆက်အဆက်ကြည့်လို့များတယ်ဗျာပရံပရဆိုတာအဆက်အဆက်ဆက်ပြောတာเนาะဆက်ဆက်ဥပကာရဆိုတာကြည့်လို့များတယ်ဒါတွေကကြည့်လို့များတယ်ဆင်ဆက်လာဆက်ဆက်တွေ့ရင်သူဆက်ဆက်မှုရှိရပေါ့ကြည့်များကြည့်လို့များတယ်ဒါကြောင့်ဒါတွေကိုလက်သက်တင်ကဒီတိုင်းပြည်ရဲ့အင်္ဂါဒါမှမဟုတ်ရှင်လေတိုင်းပြည်ရဲ့အမာခံကိုလည်းကြီးဆိုပြီးတော့စွိတ်တာပါဆိုပြီးတော့သူအကြောင်းမရရနော်မဟုတ်ပါအ3 5တက်မှာတတိတုံမျိုးပပဟုတ်တာမန္တာနံပပပပုဒ္ဓပပုဒ္ဓတတိဟုတ်တာတတိမန္တာတတိဝဒတိသောတတိယောတတိတုံမျိုးတဲ့အဲ့တတိတုံမျိုးရှင်နေတရားတွေမပါလားနေရကျေပေးလားဘယ်လိုပေးလဲဘယ်လိုပေးတာနော်အေးအဲ့ဒါသူရဟာအထိပ်ပဲပဲနော်တတိလေးမျိုးရေးသားခဲ့ပါဆိုရင်အဲ့လိုရေးရမှာနော်ဘာဘူဒီတဒီဥဒ္ဒါဒီမန္တိပါလို့မရရဘူးသူအခြေချက်ရမှာနော်တနေ့ထဲမှာပါတယ်ပေါ့နော်ဟောဥစ္စာအာဒံထားခြင်းကြောင့်ဖြစ်တော့စွန့်တတိတဲ့လုံလဝရိယဆွမ်းထာမကြောင့်ဖြစ်တော့စွန့်တတိအတိုင်းပင်အကျဉ်းစီအတွေ့အခေါ်ညာကြောင့်ဖြစ်တော့စွန့်တတိစီဘခုနေတရားမှာတော့လာထားရနော်ဒါလည်းဘာကတော့တတိသုံးမျိုးမေးရတယ်နော်တတိသုံးမျိုးအောက်မှာတော့အခြေပုံစံမျိုးတစ်ချက်တော့ရှိပါတယ်ကျန်နေရတော့တည့်ရထည့်ရမရှိတော့ဘူးပြမနော်ကြားမယ်ဖော်တယ်မေယာ2 3 5 6ဘာကြောင့်မြေမြောက်တန်စာ5ဆိုမှတာနော်မြေမြောက်တန်စာ5ခကောသာသဒ္ဒမုန်နီတံဘာတုကာဝါလပိစံဒီဣမိကုရဗန္ဒာနီဘုန်နီပင်စရာစုနံမြေမြောက်တန်စာ5မျိုးပြောခဲ့ပါဆိုတာရှိရသုံးတဲ့စကားတွေပြောတယ်မလားမြေမြောက်တန်စာ5လည်းဘုခုနေတရားတွေမှာမြေမြောက်တန်စာ5မျိုးဖွင့်တာအများကြီးရှိရတော့ဖွင့်ပြရတယ်နော်တန်လေးရရဲ့ထီးပြူရဲ့တင်းကြည့်ရဲ့ချင်းနှင်းရဲ့မိသားမီးရဲ့ရတော်မလို့မလားရတော်တို့တို့မင်းနေတချို့မိဖုရားထလို့ရှင်တော့ရတော်ရှိပါလားမလားအပုံစံဝေးကိုစာမိသားတို့တို့တားလဲဘင်းနေရဲ့မြေမြောက်တန်စာတမျိုးပဲလို့ပြောရမှာနော်မြေမြောက်တန်စာသူကကုဒ္ဒဗန္ဒာလို့ပါဠိအသုံးအောင်နော်ကကုဒ္ဒဗန္ဒာဘာလို့ကကုဒ္ဒဗန္ဒာလို့ဒါတွေကိုပြောတာလဲပေါ့ဘာလို့ညညဘာလို့မင်းကြီးဥစ္စာလို့ဒီ၅မျိုးကိုမင်းမြောက်တန်ဆာ၅ပါးလို့သုံးတာလေအဲ့ဒါနေအချင်းကြီးတာနော်ဘာလို့ဒီ၅မျိုးကိုမင်းမြောက်တန်ဆာမင်းမြောက်တန်ဆာလို့သုံးရတာလဲပေါ့အတီကမှအကြောင်းပြလေးပါတယ်ရိုက်နော်မင်းသွားသောအခါ၌မင်းသွားသောအခါ၌အခါခတ်သိယူအပ်သောကြောင့်လကောင်းမင်းသွားသောအခါနာအခါခတ်သိယူရသောကြောင့်လည်းကောင်းမင်းဤဥစ္စာဖြစ်သောကြောင့်လည်းကောင်းမင်းဤဥစ္စာဖြစ်သောကြောင့်လည်းကောင်းကကုဒ္ဒဗန္ဒာမိပါသည်ပေါ့ရနော်ကကုဒ္ဒဗန္ဒာမိပါသည်မျိုးအဲ့တော့မင်းမြောက်တန်စာပေါ့ငါးပါးကိုကုဒ္ဒဗန္ဒာကိုခေါ်ပါတယ်ပေါ့နော်မင်းဥစ္စာပြတော့ရောက်တော့ကုဒ္ဒဗန္ဒာမိပါသည်။ဟောတီးရိတာပေါ့မင်းရောက်တဲ့ဆန်၅ပါးစီရောတခြားအများကြီးဖွင့်ထားရှင်နော်သူထဲမှာသူကပြောင်းကျင်လို့ရှင်တစ်ခုပြောင်းလို့ရတယ်သူစာတင်နာမှာတော့မြည်ရတော့မင်းရောက်တဲ့ဆန်၅ပါးတို့တွင်တဲ့သူကပြောင်းလဲပြီးယူခဲ့လို့ရှင်ဘယ်ဟာကိုယူလို့ရတယ်လဲသူမြည်ရနော်ခုပြောင်းမယ်လို့ပြောင်းခဲ့မယ်လို့ရှင်တော့ဘယ်ဟာကိုပြောင်းတတ်တယ်လဲဘာလို့များ။ဒီမှာတော့ငါးပါးဟုတ်တယ်ဟိုပြောင်းလဲယူခဲ့တော့ဘယ်ဟာကိုပြောင်းလဲယူတင်ပါမလဲဆိုပြီးတော့မေးတာ။နော်။ဥဒ္ဒတော်ဟိုအပြည့်ရမှာလည်းပါတော့ခုအပြည့်ရမှာပါတာအကြီး။ခုအပြည့်ရမှာတော့ဒီအကျိချွန်တာ။သူဘာပြောင်းတယ်လဲဆိုတော့ဒီတိဟာတနာပလင်ဆိုတာလေးပြောင်းလာတာ။ထီးဖြူဖြုတ်ခဲ့။နော်။
ဒီတော့ဒီမှာ TV ပါတယ်မနာ TV ပါတယ်ဗျအဲ့ TV လေးဖြုတ်ပြီးတော့အဲ့ညမှာပါလို့ဆိုတော့တရားတနာပလင်ရဆိုလောက်ခါတော့အဲ့ညပြောင်းတာပေါ့နော်ဟမ်တိကျဆိုတာဘယ်လိုလဲဆိုတော့ဘယ်လိုမြင်ဘူးလို့တင်းကျစ်တယ်ဟမ်အဘွားဟာလားမလားခေါင်းပေါင်းနေတာခေါင်းပေါင်းပါတယ်တို့ဘာလို့လဲငါစလုံးမဟုတ်ဘူးလားအဲ့အဲ့မလားလင်းတိတ်နေတယ်ဟမ်ရှိမှမလားတိတ်နေတယ်အဲ့ဟုတ်တယ်လေမိုးလေမိုးလေတရုတ်ကားကြီးမှာတွေ့လို့မလားယောဂါကြီးဆိုရင်ထင်းသားဆိုရင်ယောဂါကြီးရှိရလို့ထားလေအဲ့လိုပုံစံမျိုးတင်းကျစ်ဆိုတာကျောင်းစာပြီးတန်းဖက်တော့တိမှမလားညက်တယ်ဝင်းမင်းတိအာတိမှပါတော့မတင်းတယ်ဘူးတိမှမလားတခြားတိဆောင်းတာတိရွက်တိကြီးဆောင်းမှာရောစာမင်းသားကြီးစာမင်းသားကြီးဆက်ပြောအဲ့ဒီတော့တနည်းအားဖြင့်ဟိုဘက်ကြည့်ပြတယောက်ယောက်ကြိုင်ခက်ကြရတယ်အဲ့လိုပုံစံမျိုးတော့ဒီတော့ဒီရတနာပြင်ပြောင်းနေဆိုပြပါနော်ကိုယ်ဖြောဖြေခဲ့တာဒါဘာမှသိဘူးဆန္ဒမေးရဘယ်နာမွေမောင်းကြီးဝါလို့ဘယ်ကြံဖတ်ထုတ်နေဒီကဆိုဥဒတော်အဖေညာရှိတာဟုတ်ဥဒတော်ဖေအဲ့ဥဒတော်ဖေတော့ကြီးမပါဘူးဘယ်မြတ်မင်းမြတ်မသိဘူးဝါလို့ဒီကပဲပခုတ်ပူပြိုင်လိုက်ဆိုင်နေမှာဒီမှာတွေ့ရပခုတ်ပူပြိုင်ကြိုင်ပြီးဆိုမလို့ကပခုတ်ပူပြိုင်ဒါကြီးအများကြီးကြည်ရတာကိုယ်ကအဲ့ဘလိုက်နိုင်တယ်ဆိုတော့တော်တော်ဖြည့်ရမလို့တော့ဖြည့်ပြန်လို့ရရောက်တယ်မလို့ပေါ့ပို့ဆောင်ကိုခန္ဓာမေးထားဘူးလို့တွေ့ဘူးဆိုရှင်တော့ပို့ဆောင်တိုက်ထားတဲ့ပုံကတော့ရရမှာလို့တခါတော့မေးထားတဲ့ပုံကလေပို့ဆောင်နိုင်တယ်တဲ့ပုံကတော့တခါမှပို့ဆောင်မတိုက်ဘူးပါညာလို့ရှင်တော့ရမလို့တော့အပြီးတန်တော့ကြည့်နိုင်မှာမဟုတ်ဘူးတော့ပြီးတယ်မှာဒီမှာလို့ရှင်တော့တော်လေးကိုထုတ်ပြတာကပြီးတယ်မှာဒီကကုဒ္ဒဘာနာတယုတ်ပေါ့လေဒီမင်းတို့တက်ဆံ၅မျိုးတမလို့မထုတ်တာလေးပြမတူတဲ့နေသားရှိရယ်ကိုဒလာမင်းကြီးကဒီဃာယနာစစ်သူကြီးရာမင်းမြောက်တန်းဆာ၅ပါးပေးပုံလာသေး၏တဲ့ရာဇကုဒ္ဒဘာနာနီအာရာတိဆိုယူတော့အဲ့မှာလည်းသူတမျိုးရှိထားတယ်နော်နော်နံပါတ်ခဲ့အမြောက်တန်းဆာ၅ပါးဆိုတော့နော်နောက်3 6တက်မှာစင်မျိုး30နော်စင်မျိုး30ဒါကြောင့်ကျွန်တော်တို့ဒီအမျိုးတရားတမျိုးတရားတမျိုးတရားဘူးရအောင်ဆိုတာတွေ့မှာဟုတ်တယ်မလားတရကဏိဘက်မှာဒီကိုအင်္ဂိုတရကဏိဘက်ပါပဲလေအင်္ဂိုတရကဏိဘက်ထားထားမှာဂါရာပါတယ်နော်ဒီဟာကလည်းဂါရာချင်းတော့မတူဘူးပေါ့လေဟိုကတမျိုးဒီမှာဟိုမှာတော့မြတ်စွာဘုရားဒီဓာတ်ဗလအဖွင့်တယ်ဗျာမလားမြတ်စွာဘုရားအာရုံ10ပါးရှိတယ်ဒီလိုရှိရတယ်ဒီလိုအာဆန်းရှိတယ်မြတ်စွာဘုရားရဲ့အာရုံ10ပါးပြရတယ်ထင်မှာတပါလာလားနော်ဒါပေမဲ့ဒီကဘယ်နော်ဒီကလာဝကခင်ကြီးရကလာဝကရစင်စေတာဒီခင်ကြီးရအစင်တစားမှန်ပါလားစေတာတစားလေပြန်အဲ့ဒါဒီခင်ကြီးရအစင်ရဲ့အာစွမ်းစေစားဒီမထရစင်ရဲ့တစားရရှိတယ်အဲ့လိုပုံစံမျိုးလုပ်တော့တာပေါ့နော်မြတ်စွာဘုရားကြပါတယ်ဆက်ထန္တာစင်လေဆက်ထန္တာစင်တော့နောက်ဆုံးပြန်ဟုတ်မလားဥပောတထစင်ရဲ့စေစားဒီဆက်ထန္တာစင်ရဲ့တစားရရှိတယ်ဆက်ထန္တာစင်ပေါ့အကြီးကြပေါ့မြတ်စွာဘုရားဆိုတော့ဆက်ထန္တာစင်နဲ့နိုင်ရပုံစံရှိရနော်အဲ့မှာဒီစရဏာကိုယူရမယ်ဆိုရင်ဟိုထားတာမှထွက်လာရှိပါတယ်မစင်စဲမျိုးဆိုတဲ့မှတ်ပြောနော်နောက်366မှာအဲ့မဲ့တောမရောနေထိယံပါတိတိယာဝိဇနာကန္တကောနော်ပါတိခြေ၌ဝိဇနာကောထိုးကြောင်းဖြစ်သောလန်သည်တောမရမိသည်ဒီရဖြစ်ရနေတိရအရှိနေတိရပုံရင်ပုံရင်တိုင်းဖြစ်ဤပေါ့မိတ်ဆိုတာဘာလဲပေါ့နော်ခြေ၌ထိုးချောင်းဖြစ်တော့လှမ်းကိုမိတ်နေပြတာနော်နောက်တစ်ခုရှိ ਉ မယ်36ခွန်မှာလောင်းမယ်တုတ်တန်လူကန္နာမူလံပြီးမထကံပြီးအင်ကုသောမင်းတို့ချွန်းဆိုတာဘာလဲဒုတ်ဆိုတာဘာလဲပေါ့အဲကန္နာမူလံပြီးနာရဲ့နိုင်ဝေဒနာကန္တကောထိုးချောင်းဖြစ်တော့လှမ်းသည်တုတ်တန်နော်မထကံပြီးစင်ဥထိတ်နိုင်ဝေဒဝိဇ္ဇနာကန္တကောထွန်းချပြတော့လန်ဒီအင်ကုဒ်ပြောနေတာဒါတွေကလှမ်းနေကြဟုတ်တယ်မလားအတူကြည့်ပြီးတော့ဒီလှမ်းမျိုးမျိုးနဲ့ထိုးရရဲဆိုမှထားနော်လှမ်းမျိုးမျိုးနဲ့ထိုးရရဲဆိုမှထားလိုက်တော့သူရဲ့နေထဲမှာလှမ်းပဲပါတော့နော်ခေါင်းစဉ်ကဆိုမှိန်လို့နေရင်ထိုးလို့ချွန်းလို့လာတာမိသရမှာလှမ်းနဲ့လာတာသူ့ကိုမေးကြည့်လို့လှမ်းမျိုးမျိုးနဲ့ထိုးရရဲလို့မေးလိုက်မယ်လှမ်းမျိုးဆိုတော့တောမရလို့တုတ်တာလို့အင်ကုဒ်လို့နော်အဲ3နဲ့3ခွန်နဲ့
ทุกวันนี้มาเสียท่านี่มิงลายท่าเดี๋ยวเสียท่ารอสันนันนโนซาจะโทรพูดอะไรโทรดูน่ารักอย่างเดียวมิงลายท่าสบายว่าเลยพูดอะไรโทรดูน่ารักอย่างตัวสิทธิ์จริงอ่ะไม่ได้ยิ่งท่าอะไรมาเลยสิทธิ์จริงอ่ะไม่ได้ยิ่งท่ายิ่งท่าดีพูดอะไรท่าต้องเชื่อมิงลายท่าก่อนเนาะมิงลายท่าที่เบสเนี่ยดีมากสุดท้ายบอกเลยตรงนั้นเฉยๆตรงนี้ตรงนี้เฉยๆตรงนั้นเฉยๆตรงอ่ะตรงขุนอ่ะจีบตรงขุนอ่ะตัวยท้ายสี่ใบนักขุชีเนาะยท้ายสี่ใบนักขุชีบาร์เลยตัวเขาบักระอาเดียววงโยเย่อาปองนะวงโยเย่อาปองเย่ไหมเนาะยท้ายสี่ใบนะครับเนาะยท้ายสี่ใบนักขุสะตรงนั้นเฉยๆมาตัวเย็นดูตรงซะเยยินดูตรงซะเนาะ398มาบาล่ะนะเลยสรอลุนเยยินดูซะเนาะ398มาတော့อลุนเยยินดูแหละ380มาတော့เยยินดูสุอยู่แล้วนี่กว่าတော့ရှင်เนาะตัวบาเมียล่ะเยยินดูไม่ได้ล่ะอลุนเยยินดูไม่ได้ล่ะบ่พอเอาเนี่ยជីอ่ะเลยมั้ยเนาะเอา380เนี่ยสิทธิ์แต่ภွေซิโบทําไมเนี่ยสิทธิ์แต่ภွေซิโบนะครับเนาะဒါပဲဘလိုလိုရှိရဲဆိုတာစင်တက်မြင်းတက်ဟမ်လားစင်မြင်းယထာချေလင်းနော်စင်မြင်းယထာချေလင်းဝီနီးမှာပါတဲ့အတိုင်းရှိတယ်ဟထာနီကဟမ်လားအထာနီကအတာနီကရထာနီကပတာနီကဆိုတာလေနော်ရှာအိမ်မှာအိမ်မှာပါရင်ငါးနဲ့တူပြောဟမ်လားစင်မြင်းယထာချေလင်းမှာပုံစနစ်သုံးလေးလေးစနစ်သုံးလေးလေးနော်ဟထာနီကသူကသူရဲ့ချုံရှင်တော့စင်မြင့်ယထာခြေလင်းစနစ်3 4 4အဲမှတ်ထားမယ်နော်အစ်စတဲ့ဖွဲ့စည်းပုံကိုသူမအောင်ပြောတာရှိရသူကအောက်မှာဘာရှိအခေါပဏိတဲ့လက္ခဏာရှိမလားအဲ့ဟိုသူကအောက်မှာအခေါပဏိတဲ့လက္ခဏာရှိတယ်ဘောစစ်တဲ့ဖွဲ့စည်းပုံရှိရပြောချင်မှသူကဘောစစ်တဲ့ဖွဲ့စည်းပုံကိုသူကဘယ်လိုခေါင်းစဉ်ရှိတယ်ဆိုတော့အခေါပဏိတဲ့ရှိတိမပရိစီတာလက္ခဏာဆိုပြီးတော့တက်ထားတာနော်စစ်တဲ့ဖွဲ့စည်းပုံသူတော့လက်သက်ကုန်းနဲ့ဖြစ်ပြီးတော့အခေါပဏိတ္တဤဟိတိမပရိစေတာလက္ခဏာအခေါပဏိတ္တကအကြီးစားဤသူရဲ့ဟိတိမဆိုတဲ့အောင်ဆုံးထားကိုရှိမိတယ်ပြောတာနော်အခေါပဏိတ္တဤဟိတိမပရိစေတာလက္ခဏာပေါ့အဲ့လက္ခဏာဆိုရင်အဲ့အရာကြီးရမှာနော်အစင်းမြင့်ယထာခြေရင်စနစ်3 4 4တို့တို့ပေါ့ပဲအခါလာမရရင်တော့မှဒီတရားလေးအသေးပဲမှန်ရတယ်အစင်းမြင့်ယထာခြေရင်တက်စနစ်3 4 4တို့တွဲတယ်မယ်ဘောင်းရှိရနော်အဲခေါပဏိတ္တယိထိမပရိစေလက္ခဏာအဲ့ကြည့်ပြောဒီလိုတော့3 8 4ကြတော့အခေါပဏိတ္တလက္ခဏာဘယ်လိုလုပ်ရမလဲဆိုတော့ဥက္ကဋ္ဌပရိစေတာလို့မှတ်တာနော်ဥက္ကဋ္ဌပရိစေတာလို့အိမ်မတ်တိုးထားပါအမြင့်ဆုံးဖြစ်သွားရင်နော်ယူစတက်မုတ်တော်အမြင့်ဆုံးဖြစ်သွားရင်ဥက္ကဋ္ဌပရိစေတာလက္ခဏာပေါ့အခေါပဏိတ္တလက္ခဏာကိုအခေါပဏိတ္တဤအခေါတာပရိစေတာလက္ခဏာလို့ပြောတာနော်အဲ့ဒါကြည့်ရပါဒီအခေါပဏိတ္တဆိုတာဘုံလေအခေါပဏိတ္တအထိပ္ပယ်ကိုကျင်းသားခဲ့ပါဆိုပြီးကြနော်မကြည့်ပါအတီတီဝါလုံး60ရှိကုန်သောဝါအစီ60တို့ကိုတဲ့နော်ဒီတစီတီမှာဝါလုံး60ရှိတယ်ပြောရမလားတစီတီမှာဝါလုံး60ရှိတာအဲ့တော့ဝါစီဘာလို့လဲ60နော်အသေးနာဒူလီကတိတုဒေနာယယန္တိယန္တိယောက်ကလည်းညီအမေယန္တိယာသွားတော့တင်နာရဲ့စစ်တက်သည်ဒုလိကတိသူမမောညံ့ညံ့ပြည့်ရကုန်သည်ရှိတော့အခေါတိတတ်မည်ရဲ့နော်အဲ့တော့ဝါးစီတည်းစည်းအလုံး60တည်းစည်းလို60ပြော့ဝါးစီပေါင်း60လောက်ထားလိုက်ဖြည့်ရင်မှာအေးပြန်ဒီအခေါတိတတ်လာလို့ရှိရင်အဲ့ဝါးလေးကိုကြည့်ညက်သွားတာစစ်တက်ညာကြီးမှပြောတော့မလားဝါးလုံးလေးကြီးကိုတပည့်လွှဲမှလည်းရှင်ဝါးလုံးရှမ်းတော့ပဲရှင်ဘူလီဆာကခုံဝါးကွေးမှာပွဲလာနော်ဒါပေမဲ့ဝါးလုံးစီကြီးကိုသူချတာကြီးဗျာဝါလုံးစီဒစီစီ60ဆိုတာနည်းရည်မဟုတ်ဘူးခင်ဗျာဒီအထူးပြောမှာလေကျွန်တော်ဝါလုံးမျိုးစီလိုက်ဒစီဒစီ60ဆိုနည်းရည်မဟုတ်ဘူးအဲ့ဒီ60ကိုချထားကြည့်လိုက်ဒီစစ်တက်လာကြီးဆိုရင်နင်းသွားလို့ရှင်အဲ့ဝါလုံးကြီးညက်သွားဆိုဟာအစည်းပြေမျိုးပကောင်ကြီးညက်တာနော်အစည်းပြေဆိုရင်ထားပါဟုတ်တယ်မလားအစည်းပြေကြိုးမခိုင်လို့မလို့ဘာညာနင်းရလို့ကြိုးပြတ်သွားလို့ထိုင်ပါတော့ခုကမှအဲ့ဝါလုံးကြီးရတဲ့အခေါင်းကြီးတက်လက္ခဏာတော်တော်များနေတာစစ်တက်ကနော်သူတို့ဒီမှာဒီအခေါင်းကြီးတက်တဲ့မှာ
ว่าสิบ่บ่รู้ชื่อเนี่ยเด้บ่เนาะว่าสิบ่บ่รู้ชื่อแล้วเผี่ยวขี้อ่ะมั้ยตัวเนาะตัวตะซี้ส่วนเนี่ยอลง60อลงดิอสีบ่งอลง60ส่วนว่าอลงบ่รู้ชื่อมั้ยบ่ว่าอสีบ่งบ่รู้ชื่อมั้ยบ่ว่าอลงบ่ขึ้นบ่อลงบ่บ่ตะซี้โห60ไอ้ตัวอสี60ဘာရှိမလဲ3600ရှိမယ်နော်အဝါလုံးမှာ3600ရှိရယ်နော်အဲကြောင့်သူ့မေးလို့ရှင်အခေါ်မနီတက်စစ်တက်နိုင်မို့ဒါလို့ရှင်ဝါလုံးမှာဘယ်လောက်ရှိတယ်လဲပေါ့ဝါလုံးမှာ3600ရှိရယ်နော်ဝါတတိမှာလုံး60ဝါစီပေါင်း60 66နဲ့မြောက်ရယ်ခင်ဗျာ66နဲ့66လီ36နော်36ပါလာမယ်လေ66လီ36ဝါလုံးမှာ3000နဲ့600ရှိရယ်ပေါ့အဲအခေါ်မနီတက်မှာလက္ခဏာတွေမှာအပါပဲရယ်နော်အဲ့မှာခဲ့ပါရ။နောက်က368 386တို့389တို့ကြားထားမယ်နော်။သူကဒီမှာလက်နက်၄မျိုးဆိုတော့နော်လက်နက်၄မျိုးမေးလိုက်တယ်သူအထိပ္ပယ်ကြီး။နော်။နောက်388မှာအိမ်မေအထောကုနောစီစီယာဇေယထသရောပတိစတာယကောဇေယထမှာရှိတယ်။စီအထတရုံတို့နော်။မစီလို့ရှိရဒီရစီယာဘာနဲ့ဟောရလဲ။များလားဣဒါသောဓနုကောဒနာစာဘောနိဋ္ဌိတရာဒနံတရအဒနတရအဒနလားဒီလေးညို့ကြတော့လေးညို့ဒီချူအထောကုဏောစီယာဇာတကုဏစီယာစီလေးချူလေးညို့ဟောနော်စီယာညို့လေးညို့ဟောတယ်မှာတုံးတို့ရှိတယ်ဗျာနော်389ဟုတ်ပါ390တွေ့တော့ပါနော်394မှာလက်နဲ့အထူး6ခုရှိရတယ်မဟုတ်ပြန်နော်394မှာလက်နဲ့ထိရောက်ရအဲ့လိုနေနဲ့မှိုက်မှာတော့နည်းနည်းလင်္ကာရေးလိုက်မယ်တန်စုတန်တူယွန်ခရင်စစ်လက်နဲ့လမလန်ရှိတင်းပုတ်လန်ဆိုပြီးနော်ရေးလိုက်မယ်ဟာတန်ခတ်စစ်လန်တင်းပုတ်လန်6တန်လက်နဲ့အထူးလို့ပြန်နော်တန်ခတ်စစ်နာတန်ခါစစ်လံတင်းပုတ်လံ6တန်လက်နဲ့အထူးအဲ့လက်နဲ့အထူး6ခုရနော်တန်ခါစစ်လံတင်းပုတ်လံ6တန်လက်နဲ့အထူးမြေမြေမြေချီချူတူတဲ့စာဆိုတော့တဖြစ်နော်ပြန်မရှိတော့ဘူးယူဘာနံပါတ်480ပေါ့နော်ခရိယဘတ်နောက်ဆုံး480ပေါ့480မှာဝန္ဒိဋ္ဌိယံကရမရောပါဏောတောတုပဂာတိတောကာရာတုဘာနာကာရံကရဏတုသကာရဏတုသယတနာအိမေပါဏောတောတုပါဏောတောတုတုအတုဘာဟောလဲအတက်နော်ယူရှင်းပါလေအတက်တွေ့ကြတယ်မလားအဲ့မှာခါပြောရဲ့နော်ရှင်းမှာအသက်တွေလည်းအဲ့မှာဒီနောက်မှာရှိတယ်ဆိုပြီးတော့ညွှန်ပေးခဲ့နော်ဂါနံပါတ်155မှာလည်းအသက်ရှိရဲ့နော်အဲ့မှာဆိုအာယုလို့လားမလားအဲ့မှာတော့အာယုအဲ့မှာလည်းပါလေအာယုလို့ဇီဝိတာလားမလားအဲ့မှာလည်းအသက်နေတာအာယုနဲ့ဇီဝိတာနဲ့တွေ့ဒီမှာရတော့ပါဏနဲ့အတုနော်အဲ့လိုမှတ်ခဲ့ပါဘောဟိုဒီကနေ့ပြန်လှမ်းညွှန်လို့ရှင်တော့155ပေါ့နော်ဂါနံပါတ်ပုတ်ရင်155မှာရှိရဲ့ပေါ့နော်အာယုတော့ဒီပြီးလိုက်မယ်နော်မာယာဓမ္မနုဓမ္မပတိပတိယဗုဒ္ဓံပုဇေမိဣမာယာဓမ္မနုဓမ္မပတိပတိယဓမ္မံပုဇေမိဣမာယာဓမ္မနုဓမ္မပတိပတိယသံဃံပုဇေမိ